ကျွန်တော်အိမ်ကလုပ်တဲ့ဆန်ဒစ်ဝါးကဲအော်ကဲအေးမလုပ်တာဟုတ်ကဲ့ပါကျွန်တော်အိမ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်အိမ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်နာမည်မန်လင်းထုတ်ပါကျွန်တော်လောက်ကန်တော့ကျွန်တော်မြန်မာလုပ်တယ်နောက်ပြီးတော့ဆန်ဒစ်နဲ့ဂျင်နီတမလေးကိုကျွန်တော်တို့အိမ်လုပ်ငန်းလေးနဲ့လုပ်ပါတယ်ဗျစပြီးတော့ကျွန်တော်လောက်တာလေးလကျော်လောက်ရှိ
ngui phit la de na ba ja jona chin ni yee de a mya lu wa chin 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 da dia tha ma ko chin da dai tha ma sei da ja ni ne lu ri lo a phit bi mai chin myo ri jona yee phit ma ti yee sia yi bo ba na bou law yee bi wa yi le a su su bao yee da la ho ဒီမထွက်ဟိုအားလုံးမဆုစုပေါင်းစာရေးရတယ်ဆိုတော့ကျွန်တော်200လောက်ရှိပြီ။အိုးမ200လောက်ရှိပြီ။အဲ့လိုရောင်းထားတာကဘယ်နှပုတ်ရှိလဲ။အဲကျွန်တော်ထင်တယ်ဟို30 40နီးပါးလောက်တော့ရှိလာပါဘူး။30လောက်ရှိပြီ။ဟိုတကယ်ပရိုလုပ်နေတာပေါ့။အဲလိုမခံဘူး။ဒီစရာကြီးကဘလို့ဖြစ်ပြီးတော့အဆိုလာပြိုင်တာတို့။ကျွန်တော်ရဲ့ဒီဆနစ်တာလောက်လာတဲ့ဒီချင်းတစ်ခုနဲ့နောက်ပြီးတော့အခုအောင်မြင်နေတဲ့ဒီမြန်မာ idol ဆိုတဲ့ program တစ်ခုနဲ့ကျွန်တော်ပေါင်းပူအောင်ပြီးတိစကြည့်ချင်ပါတယ်။ပူပေါင်းချင်တာ။ပူပေါင်းချင်တာဟုတ်ပါဘူး။ရေချက်လေးကလည်းကောင်းပါတယ်။ဆိုတော့ဒီနေ့ကိုပိုင်တန်တဲ့ဟုတ်ကဲ့ခင်ဗျာကိုပိုင်တန်တဲ့နဲ့ဆိုတော့တရှင်းနာမည်လေးကခင်ဗျားတို့မသိတဲ့ကျွန်တော်။အော်ခင်ဗျားတို့မသိတဲ့ကျွန်တော်ခင်ဗျားတို့မသိတဲ့ကျွန်တော်ကျွန်တော်ဘာမှရှိတဲ့ကျွန်တော်လူတွေလူတွေကြောင့်ဝေရေချေးရင်မတွေ့တတ်တဲ့ကျွန်တော်တံမူမတီးတဲ့ကျွန်တော်ဒီလိုလူရအိုးအောင်မင်းအောင်ပေါင်းတယ်မဲ့ကျွန်တော်ခင်ဗျားတို့မတီးတဲ့ကျွန်တော်အထီးမှမခွဲတဲ့ကျွန်တော်လူကိုလူလိုပဲလူတယောက်တွေးပဲတွေးတတ်တဲ့ကျွန်တော်လူပဲတီးတဲ့ကျွန်တော်ဟန်လုံးမျက်နှာဖုံးတွေကြအပေါ်ရင်လေးတော့မပြုံးတဲ့ကျွန်တော်ခင်ဗျားတို့မသိတဲ့ကျွန်တော်ခင်ဗျားတို့မသိတဲ့ကျွန်တော်တခြင်းကတော့ powerful ဖြစ်ပါတယ်ဒီ rock and roll bass လောက်ထားတဲ့အခြေခံလောက်ထားတဲ့အဲမှာ blues စံစံဟာလေးလည်းတွေ့ရတယ်။ now နှုတ်လေးတွေကိုအဲ blues လို့နှဲ့ပြီးဆိုထားလေးရယ်။ now hardcore စံစံနဲ့မာမာလေးတွေ crack လေးတွေပါတယ်ပေါ့နော်။စိတ်ဝင်စားဖို့ကောင်းမယ်။ now သင်းစားတာကလည်းအဲပြောပြောဟိုတကယ်ကိုစိတ်ဝင်စားဖို့ကောင်းပါလေ။မတော်မောင်လေးကိုချီးကျူးတယ်။သင်းကိုလည်းအများကြီးရေးထားတယ်လို့သိထားတယ်လေ။အခုအချက်မှကျောင်းထားရလည်းရှိရဲ့အခုရွေးပြီးတော့ဆိုပြလိုက်တဲ့တခြင်းကိုလည်းကြိုက်တယ်အမလည်းဝင်မယ်မောင်လေးစီကတခြင်းကျောင်းတော့ဟုတ်ကဲ့ပါချာကြံပြီးတော့အကြံပေးရမယ်ဆိုရင်တော့အဲ့တချို့နေရာလေးတွေမှာဒီထက်ပိုပြီးတော့ဖွင့်ပြီးတော့စူစီခြင်းတဲ့နေရာလေးတွေတော့ရှိတယ်ဒါပေမဲ့အဲ့ဒါကလည်း step by step ဆက်ပြီးလုပ်သွားဖို့မခက်ဘူးလို့အမကယုံကြည်တယ်ဟုတ်ပြီလေကျွန်တော်တို့ဆုံးဖြတ်မယ်နော် Yes ကဲလာရတော့Yo, man, come on, bro. Keep it up. Congratulations. Never!